American တန်ယုံကမြန်မာနိုင်ငံသားတွေကိုပေးအပ်နေတဲ့ပညာသင်ဆုကို၄ချိန်မြောက်ထပ်မံခေါ်ယူလိုက်ပါတယ်။ဒီနေ့မှာတော့မြန်မာလူငယ်ခေါင်းဆောင်မှုပညာရေးဆိုင်ရာပညာသင်ဆုကိုပေးအပ်မှာဖြစ်ပြီးစုစုပေါင်းကျောင်းသားအယောက်20ကိုပေးအပ်သွားမှာဖြစ်ပါတယ်။ဒါပြင်ကျောင်းဆရာဆရာမနဲ့လူမှုအဖွဲ့အစည်းခေါင်းဆောင်2ဦးအပါအဝင်အသက်16နှစ်နဲ့18နှစ်အရွယ်လူငယ်2ဦးကိုအဓိကထည့်သွင်းရွေးချယ်သွားမှာဖြစ်တယ်လို့သိရပါတယ်။အခုလိုပညာသင်ဆုပေးအပ်ရတဲ့အရွယ်ချက်ကတော့မြန်မာလူငယ်တွေအနေနဲ့ဒီသင်တန်းကနေရရှိလာတဲ့အတွေ့အကြုံတွေကိုမြန်မာဒီမိုကရေစီအပြောင်းလဲမှာပြန်လည်အသုံးချနိုင်ဖို့နဲ့မိခင်နိုင်ငံကိုအကျိုးပြုနိုင်စေဖို့ဖြစ်တယ်လို့ American တန်ယုံရဲ့ယဉ်ကျေးမှုဆိုင်ရာအရာရှိ Mrs. Winnie ကဆိုပါတယ် So what we are looking for is students and adults to act as chaperones who have good English.ဒီပညာသင်ဆုအစီအစဉ်တော့ကျောင်းသားနဲ့လူလတ်ပိုင်းတွေကိုအဓိကလိုချင်ပါတယ်။ပြီးတော့သူတို့ဟာအင်္ဂလိပ်စကားကိုသူတို့ဘာနားလည်အောင်ပြောဆိုနိုင်ရမယ်။သူများနားလည်အောင်လည်းပြောနိုင်ရမယ်။လုံးဝပြည့်ပြည့်စုံရမယ်လို့ဆိုလိုတာမဟုတ်ပါဘူး။ Communicate လုပ်နိုင်မယ်ဆိုရင်ရပါပြီ။နောက်တစ်ခုသူတို့နားလည်ရမှာကသင်တန်းရဲ့ဆွေးနွေးမှုတွေမှာသူတို့ဘာပြောတာကိုထိုင်နားထောင်ရုံလေးမဟုတ်ဘဲနဲ့ကိုယ်တိုင်ရဲရဲဝံ့ဝံ့ဆွေးနွေးဖို့လိုအပ်တယ်ဆိုတာပဲဖြစ်ပါတယ်။ကျွန်မအနေနဲ့ဒီလိုအပ်ချက်တွေနဲ့ကိုင်ညီတဲ့လူတွေကိုလိုချင်ပါတယ်။ရှားနိုင်မယ်လို့လည်းယုံကြည်မျှော်လင့်ပါတယ်။For the best qualified candidates that we can find and we hope that we will have many applications ဒီပညာသင်ဆုမှာလူငယ်တွေကိုခေါင်းဆောင်မှုနဲ့ပတ်သက်တဲ့ဘာသာရပ်တွေသင်ကြားဖို့ချသွားမှာဖြစ်ပါတယ်ပညာသင်ဆုကိုလျှောက်ထားခြင်းနဲ့ဆိုရင်တော့ Rangoon USCCAS state.government ကိုပေးပို့လျှောက်ထားရမှာဖြစ်ပါတယ်လျှောက်ထားသူတွေဟာအင်္ဂလိပ်စကားနဲ့နားလည်ပြီးပြောဆိုနိုင်သူဖြစ်ဖို့လိုအပ်ပါတယ်ရွေးချယ်ခံရသူတွေကိုလာမယ့် April 12ရက်နဲ့ May 6ရက်တို့မှာအမေရိကန်နိုင်ငံကိုဆစ်လွတ်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်